ဒီဇိုင်းပုံစံအသင်းနဲ့မခိုးနာကော်ဖီအကောင်ဆုံးကော်ဖီစီးတွေကိုအခေချင်းနီးပညာနဲ့ဖုတ်ထားပါတယ်ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့ထောက်ခံလိုက်သလိုပြည့်ပြည့်စုံမရှိပဲအခြေသွေးကိုအကောင်ဆုံးထိန်းသိမ်းထားနိုင်ပါတယ်ဒီဇိုင်းပုံစံအသင်းနဲ့အကောင်ဆုံးကော်ဖီစီးတစ်စီးစီးရဲ့ထူးခြားရတာမခိုးနာပြည်သူ့ကွန်မြူနတီအားလုံးမှာတက်မတော်ဘူးအကြီးညိုပြအောင်လုပ်ရဆိုတ
ဒီကိုချောက်ရငွေချက်3320000ကိုဘိုင်ခံဝင်နဲ့ဒီနေ့အချုပ်လို့ထူချီခွင့်ပြုခဲ့ပါတယ်။နောက်ရုံးချင်း3ရက်9လ2024ရန်ဒီမှာတော့မူကင်းစီမံခန့်ခွဲမှုအစီအွေပြုလုပ်ဖို့အတွက်ချင်းဆိုထားပါတယ်။ဟုတ်ပြီးခဲ့တဲ့2019ခုနှစ်မေလကိုပိုင်းကအလဲပိုင်းတိုင်းစစ်ထောင်ထောင်ချုပ်လက်အောက်ခံအမှတ်2ပြည်မအလို့ယုံတက်ကဒုဗိုလ်မူကြီးတန့်စော်ဦးကရာဇတ်ကြီးဥပဒေပုံမှန်900ကိုဦးတည်ပြီးတရား
ာပြန်လည်စစ်ဆေးဖို့အမိန့်ချမှတ်ခဲ့တဲ့အတွက်ရာဇဒကြီးဥရေပုံမှန်900နဲ့ပြန်လည်တရားစွဲဆိုခဲ့တာပါဆရာတော်ဦးစိန်တီတာကအမဂန်လျှောက်ထားခဲ့ရမှာစက်သိန်း30တန်ကိုတိုင်ခံဝင်တဲ့အမဂန်ပေးလိုက်တာဖြစ်ပါတယ်ဆရာတော်ဦးစိန်တီတာဟာစစ်အာဏာရှင်ကိုစန့်ကျင်တဲ့ရေးသားပြောဆိုချက်တွေကိုလူမှုကွန်ရက်ဆာမျက်နှာမှာရေးသားလိုက်ရှိပြီးအဲ့ဒီလိုရေးသားတာဟာတက်မတော်ကိုကောင်းမွန်စေခြင်းလို့ထောက်ပြဝေဖန်တာဖြစ်တယ်လို့ဆိုပါတယ်စင်တို့ကစစ်တပ်ကိုစစ်ကောင်းဆောင်တွေကိုဝေဖန်ပြနေတာထောက်ပြနေတာကစစ်တပ်ကိုစော်ကားနေလဲမဟုတ်ဘူး။နောက်သူတို့ပြောနေတဲ့သမတော်သားတွေလည်းစော်ကားနေတယ်လည်းမဟုတ်ဘူး။ပြောချင်တာကကောင်းစီချင်တဲ့ရည်ရွယ်ချက်နဲ့စင်တို့ထောက်ပြဝေဖန်နေတယ်။တနည်းပြပြောမှဆိုရင်တိုင်းပြည်ရဲ့မိတ်ဆွေဖြစ်စေခြင်းလို့တိုင်းပြည်မိတ်ဆွေဖြစ်စေခြင်း။ပေချာလေးလာမယ်ဆန္ဒခံကူမယ်ဆိုရင်လူတို့ရဲ့ဆန္ဒအရဆိုရင်အဲ့ဒါယုံကြည်မှုတွေတော်တော်လေးပြန့်နေပြီတမတော်နော်တမတော်တွေမကတော့တမတော်ကောင်းဆောင်ဟိုဟာတမတော်သားတွေပေါ်အစဒါယုံကြည်မှုတွေပြန့်တာဒါလူတိုင်းသိပါမယ်ယုံကြည်မှုပြန့်တယ်ဆိုတာကဘာဖြစ်လို့လဲသူတို့ရဲ့လောက်ရမားရှိတယ်ရှိနေလို့ပေါ့နော်အဲအဲ့ဒါတွေဦးစင်းတော့လောက်ရမားတွေကိုထောက်ပြပြီးကောင်းစေချင်နည်းအပြပြောရမယ်ဆိုရင်တမတော်ကြီးကိုနော်တမတော်သားတွေကိုပြည်သူ့ရဲ့မိတ်ဆွေရန်ဟိုနိုင်ငံမိတ်ဆွေဖြစ်စေချင်လို့ဦးစင်းတော့ပြောပြတယ်ဦးစိန်တီတာကိုပြည်ကြီးတခုမြို့နယ်တရားရုံးမှာပဲဆက်သွယ်ရေးဥပဒေပေါ်မှာ66ကာကြီးနဲ့လည်းတရားစွဲဆိုထားတဲ့အတွက်အမှုကိုရင်ဆိုင်နေရပြီးဒီနေ့ရုံးချိန်မှာတော့တရားလွှဲပြတတ်သေးဗိုလ်မှူးတယောက်ကိုစစ်ဆေးရမှာခိုင်ခိုင်လုံလုံထွက်ဆိုနိုင်ခြင်းမရှိတဲ့အတွက်တတ်သေးစင်းကနေပြဖြတ်ခဲ့ပါတယ်မန္တလေးမြို့မှာအလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်မတော်အရာရှိတွေကညဝရီဆရာတော်ဘဝလင်းဆရာတော်နဲ့ရွှေဝါရောင်ဆရာတော်ဦးစိန်တီတာတို့သုံးပါအားတက်မတော်ကိုဂွန်တိတ်ခါကြာဆင်းအောင်လူမှုကွန်ရက်မှာရေးသားတယ်ဆိုပြီးတရားစွဲဆိုထားပါတယ်ခင်ဗျာ